Editable Poly ရဲ့နောက်ပိုင်းအကြံလေးကိုရှင်းရအောင်ဆိုတော့အခု play များလေးအရင်ဆက်ဆွဲလိုက်မယ်နော်ပြီးရင် F4 နှိပ်ထားလိုက်မယ်ဒီက selection box လေးကိုဖျောက်ထားလိုက်မယ် J နှိပ်လိုက်တယ်နော်ပြီးရင်သူ့ကို9000လောက်ထားကြည့်အောင်နော်9000လောက်ထားမယ်ပြီးရင်100လောက်ထားကြည့်မယ် Okay ဒါရပြီပေါ့အဲ့တော့သူ့ကို right click Editable Poly ပြောင်းလိုက်မယ်ပြောင်းပြီးတော့ရင်ဟိုတနေ့ကကျန်တာက paint deformation ကျန်တယ်နော် paint deformation ကျန်မယ်အဲ့တော့ paint deformation ဆိုတာဒီကောင်ကကြတော့ဘယ် level တွေကိုမှဝင်စရာမလိုနော်စောစောတော့ဟိုရှိပိုင်းနေပြောခဲ့ပြီးခဲ့တဲ့ဘက်ကပြောခဲ့တာက vertex ဆိုရင် vertex နဲ့လုပ်ငန်းဆောင်တာတွေသူနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကသူ့အောက်မှာပဲရှိတယ် edge ဆိုရင်လည်း edge ပေါ့နော် polygon ဆိုရင်လည်း polygon နဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေသူဒီ level တွေကိုဝင်မှပဲလုပ်လို့ရတယ် okay အဲ့တော့ဒီကောင် paint deformation ဆိုတာကကြတော့ level တွေကိုဝင်စရာမလိုပဲနဲ့လုပ်လို့ရတယ်ဟုတ်ပြီအဲ့ဆိုရင် paint deformation ကဘာလဲဆိုတော့ deform ပေါ့နော်သူက paint လုပ်လို့ရမယ် paint နဲ့ brush လုပ်လိုက်တဲ့ဟိုစုပ်တန်နဲ့ဆွဲသလိုမျိုးပေါ့နော်အဲ့မျိုးလုပ်လို့ရမယ်ပြီးရင်ပုံစံဟိုအမျိုးမျိုးပြောင်းသွားအောင်ပေါ့နော်paint brush ကိုယူပြီးတော့လုပ်တဲ့ဟာအဲ့ဒါဘယ်နေရာမှာသုံးလဲဆိုတော့modeling ပေါ့နော်အခုဒီ architecture modeling မှာသူကတော့မသုံးပါဘူးမသုံးတလောက်ပဲဒါပေမဲ့ခေါင်းစဉ်အောက်မှာပါနေတဲ့အတွက်နောက်ပြီးတော့ဒီကောင်လေးဒီနောက်ပိုင်းမှာကိုဟိုနည်းနည်းကိုသုံးချတဲ့ခါမှာ useful ဖြစ်လာအောင်သိထားတဲ့အချက်မို့လို့ပြောပြတယ်အဲ့တော့ဘာလုပ်မလဲဆိုတော့သူကဘာလုပ်တယ်လဲဆိုတော့ဒီမှာကြည့်အောင် push နဲ့ pull နဲ့ပါတယ်เนาะ push ကဟိုဖိချလိုက်တဲ့သဘောမျိုးပေါ့ပြီးရင် pull ကအပေါ်ဆွဲတင်တဲ့သဘောမျိုးအဲ့ဒါပါမယ်ပြီးရင် relax ပါမယ်အဲ့တော့ဆော push pull ဆိုတဲ့ဟာလေးကိုဒါ level ဘယ် level မှဝင်စရာမလိုเนาะ push pull ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီမှာကြည့်အောင် push pull ဆိုတဲ့ဟာလေးဒီ active ဖြစ်သွားပြီ blue button လေးက blue ရောင်ပြသွားပြီပေါ့အဲ့ခါမှာဒီမှာကြည့်အောင် mouse pointer ကြည့်လိုက်နော် zoom in ပြီးဆွဲကြည့်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ brush ပုံစံမျိုးလေးပေါ်လာတယ်နော်အဝိုင်းလေးနဲ့အဲ့တော့ဒီဟာလေးကပေါ်လာမယ် okay အဲ့ဒါဆိုရင်ဒါလေးကို left click နဲ့နော်ဟိုပို့ left click နဲ့ဖိပြီးတော့ drag ဆွဲကြည့်အောင်အခုဒီမှာကြည့်သူ့မှာဘာကုံတက်တိရှိလဲဆိုတော့အပေါ်ကိုသူသွားတဲ့ဒီ pointer လေးသွားတယ်ပေါ့နော်ဒီ brush လေးသွားတဲ့တစ်လျှောက်လုံးကpolygon ပဲပြော vertex ပဲပြောပေါ့နော်သူတို့ဒီပုံစံအနေထားပြောင်းသွားတယ်အဲ့တော့လက်ရှိအနေထားမှာလောလောဆယ်ဘာမှအသိအထူးထူးခြားခြားမသိရသေးဘူးเนาะအဲ့တော့ဘာမှသူ့ရဲ့ parameters အကုန်လုံးကိုမပြင်ရသေးဘူးပေါ့နော် okay အဲ့တော့အဲ့အကြောင်းမို့ဒီလိုဖြစ်တာ okay အဲ့တော့ push pull နှိပ်ပြီးဆိုရင်ကိုရာဒီ brush လေးပေါ်ပြီးဆိုရင်ကျန်တာဘာမှမလုပ်သေးပဲနဲ့ဘာလုပ်ရမလဲဆိုရင်သူ့ရဲ့ value တွေ parameters တွေကိုအရင်ချိန်ရမယ်ပြီးတော့မှကိုလုပ်ချင်တာကိုလုပ်ရမယ်ဆိုတော့push pull value သူ့မှာ value ပါတယ်လောလောဆယ် 10mm သူဒီလိုမျိုးခုနတစ်ချက်နှိပ်လိုက်တာနဲ့ဘယ်လောက်ပဲတက်ရမလဲဆိုရင် 10mm ပဲတက်ရမယ် okay အဲ့ဒါကိုအခုတော့100လောက်လောလောဆယ်ထားကြည့်အောင်100ပြောင်းလိုက်မယ်100ပြောင်းမယ်ကြည့်လိုက်တန်ဖိုးပြောင်းသွားပြီเนาะသူသွားတဲ့နေရာမှန်သမျှ100mm တက်သွားမယ်เนาะ okay အဲ့ဒါရှိမယ်ဟုတ်ပြီအဲ့ဆိုရင် value တော့ဒါပဲသူ့ရဲ့အနေအမြင့်ပေါ့နော် intensity လို့ပဲပြောအဲ့တော့သူ့ရဲ့ value ကိုတော့တည်သွားပြီဒါပေမဲ့ဘာဖြစ်နေလဲဆိုတော့ brush ကအရန်သေးနေအဲ့တော့ brush size ဆိုတာလေသူ့မှာပါသေးတယ်အဲ့တော့ brush size ကဒီမှာလောလောဆယ်20ပြတယ်နော်ဒီမှာ20က default ပါတယ်ဟာအဲ့ဒါကိုတွားပြီးတင်ကြည့်အောင်ဒီမှာတွေ့လားဒီ value ဘက်ကိုညာဘက်ကိုတွားလိုက်တာ ਨੇ ဒီဘက်က brush လေးကဒီနေရာမှာရက်သွားတယ်နော်အဲ့ခါကျရင်ဆိုပါစို့ကိုယ့်ရဲ့ mouse ကိုအောက်ကနေထွက်လိုက်ရင်လည်းဘယ်နေရာမှာရက်သွားလဲအောက်ခြေမှာကပ်ပြီးတော့ရက်သွားလိမ့်မယ်အဲ့လိုအနေထားမှာတစ်ချက်ဒီဘက်ကနေ brush size ကိုတင်ကြည့်လိုက်တင်လိုက်ရင်ဒီမှာတွေ့လားဒီမှာ brush size ကြီးတဖြည်းဖြည်းကြီးလာတယ်ဆိုတာကိုမြင်ရလိမ့်မယ်အဲ့လိုမျိုးလုပ်ခြင်းအပြင်လည်း brush size ကိုအကြီးအသေးကို interactive plan ပြီးတော့မြင်နိုင်မယ် okay နောက်ပြီး brush is strength brush is strength ကပုံမှန်အဖြစ် default က1ဖြစ်နေတယ်အဲ့တော့လောလောဆယ်1ပဲထားခဲ့မယ်နော် okay အဲ့တော့အခုကြည့်အောင်
သူရဲ့ push pull value ကိုလည်းတင်ပြီးသွားပြီနောက်တစ်ခုက brush ရဲ့ size ကိုလည်းအခုတင်လိုက်ပြီဆိုရင်လုပ်ကြည့်အောင်အခုဒီမှာ brush နဲ့စုပ်တန်နဲ့ဆေးတုပ်တယ်လို့ပေါ့တွေ့လားအဲ့တော့ဒီဟာဒီလောလောဆယ် left click ကိုအခုမလွတ်ထားသေးတဲ့အတွက်သူ့ရဲ့တက်သမျှ value တွေအကုန်လုံးဒီ100 sorry ဒီမှာကိုတင်ထားတဲ့ amount အတိုင်းတက်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ left click ကိုလွတ်လိုက်တာနဲ့သူ့ရဲ့ဒီ value ကပြီးသွားပြီအဲ့ခါမှာစောစောတက်ပြီးသားအပေါ်ရောက်ပြီးသားကောင်တွေကိုထပ်ပြီးတော့ brush နှိပ်မိသွားရင်ဘာဖြစ်သွားလို့သူကထပ်ပြီးတော့တက်လာမှာပေါ့ဟုတ်ပြီနော်အဲ့တော့ဒီလိုအဲ့တော့ဒီဟာဒီ paint တွေ့လားဒီမှာ brush နဲ့ paint ဆေးလိုက်တုပ်တယ်လို့ပဲဒါမှမဟုတ်ပကြီးဆွဲတယ်လို့ပဲပေါ့နော်အဲ့လိုမျိုးလုပ်ချင်အားဖြင့်ဒီအရာဝတ္ထုတစ်ခုကိုဒီလိုမျိုးဒီ form ပေါ့နော်ပုံစံပြောင်းလို့ရတဲ့ဟာမျိုးပေါ့အဲ့တော့နောက်တစ်ခုအဲ့တော့ဆိုရင်ဒီဟာတွေကိုဘယ်နေရာမှာသုံးမလဲအဲ့တော့ဒီနေရာမှာကြည့်အောင်အခုတော့ဒီကလို့ size ကို brush size ကိုထပ်ကြီးကျင်နေဆိုရင် brush size ကိုထပ်တင်ပြီးရင် strength ကိုလည်းထပ်ပြီးတော့ကြီးကျင်နေဆိုရင်ထပ်ပြီးတော့တင် okay အခုဆိုရင်300เนาะ390ရှိသွားပြီဆိုဒီမှာထပ်ပြီးတော့တင်ကြည့်အောင်ဒီဟာဆိုရင်ထပ်ပြီးသူက value များတယ်ပြီးရင် brush size များတယ်အဲ့တော့အဲ့ဒါမျိုးမှာသူကဒီလိုဟိုဖြစ်မယ်ပေါ့နော်ပုံစံတွေကိုလိုချင်တဲ့ပုံစံပြောင်းလို့ရမယ်အဲ့တော့တခုရှိရယ်ဘာလဲဆိုတော့အပေါ်လောလောဆယ်တက်တာပေါ့နော်အခုက plus value အဲ့တော့ဒီနေရာမှာဆိုပါစို့minus 200ဆိုရိုက်ထည့်ကြည့်အောင် minus 200ဆိုဘာဖြစ်သွားမလဲသူဒီ push ဖြစ်သွားမှာပေါ့နော်အောက်ကိုနှိမ်သွားမှာအောက်ကိုဖိသွားမှာအဲ့ဒီတော့သူကဘာဖြစ်သွားလဲဆိုရင်သူ့ရဲ့ original level ကနေအောက်ကိုထပ်ကျသွားမယ်ဟုတ်ပြီနော်အဲ့တော့ဒီလိုလုပ်ချင်အဖြစ်လဲရနိုင်တယ်အဲ့ဆိုရင် okay အဲ့ဒီကမှနောက်ဆုံးမြန်တဲ့နည်းကဘာလုပ်လို့ရလဲဆိုရင် value ကို plus တန်ဖိုးထားလိုက်တယ်အဲ့ဆိုရင် plus တန်ဖိုးထားရဆိုရင်အပေါ်တက်မယ်ဟုတ်ပြီနော်အဲ့ခါမှာအပေါ်တက်ရင်းနဲ့ဒီမှာတစ်ဆင့်အောက်ကိုတချို့နေရာတွေမှာကိုယ့်အောက်ကိုပြန်ချခြင်းတယ်ဘယ်လိုလုပ်မလဲဆို shortcut ရှိတယ်ဘာလဲဆို alter ကိုနှိပ်ရတယ်ဟုတ်ပြီနော် alter နှိပ်လိုက်တာနဲ့သူဒီ minus value ဖြစ်သွားမယ်အဲ့ကိုထားခဲ့တဲ့ value က200ဆိုရင်ပုံမှန်ဘာမှမနှိပ်ဖဲနဲ့alter ကိုမနှိပ်ဖဲနဲ့ paint လုပ်မယ်ဆိုရင် plus 200ရမယ်အဲ့ထဲကနေမှ minus လေးကို sorry alter ကိုပေါ့နော် alter နှိပ်လိုက်မယ် alter key နှိပ်ပြီးတော့မှ click နဲ့ drag ဆွဲသွားမယ်ဆိုရင်တော့သူကဘာဖြစ်သွားမလဲဆိုရင် minus value ဖြစ်သွားမယ်เนาะအဲ့တော့ဒီမှာအရင်200ရှိခဲ့ပြီးသားနေရာအဲ့ဒါကိုမှအဲ့နေရာကိုထပ်နှိပ်လိုက်တော့ဘာဖြစ်လဲနောက်ထပ်သူထပ်ပြီးတော့200ထပ်ချိုင်နေ okay အဲ့တော့ဒီလိုလုပ်ချင်အပြင်တချို့တော့ပေါ့နော် terrain တွေပေါ့အဲ့လိုကုန်းမြင့်နေတို့တောင်နေပဲဖြစ်ပေါ့နော်အဲ့အမျိုးတွေကိုကိုရီးယားမြန်ဆန်အလွယ်တကူဖန်တီးလို့ရနိုင်မယ်အမေအရေးကြီးတာပါလဲဆိုတော့ဒီမြေပြင်မဲ့ပြောပေါ့နော်ဒီတောင်ကုန်းမဲ့ပြောအဲ့ဟာဖြစ်မဲ့ object ဒီ polygon အများကြီးရှိနေမှာရမယ် okay အဲ့တော့ polygon ဒီမှာကြည့်အောင် polygon တခုလောလောဆယ်ဘာဖြစ်နေလဲ polygon နည်းတဲ့အတွက်ကြောင့်သူကဘာဖြစ်သွားလဲဆိုတော့ဒီမှာအချွန်ကြီးဖြစ်သွားတယ်ပေါ့နော် smooth မဖြစ်သွားဘူးအဲ့ဒီဘောမဖြစ်သွားတာပေါ့အဲ့တော့အဲ့လိုလုပ်ခြင်းအပြင်အခုကဒီမှာ polygon ထပ်တင်ကြည့်အောင်ဆိုပါစို့ဒီကောင်ကို editable sorry turbo smooth တင်ကြည့်အောင် turbo smooth တင်လိုက်ရင်ဘာဖြစ်သွားလဲ turbo smooth ရဲ့သဘောဒီ smooth ဖြစ်ပြီးတယ်ပြီးရင် polygon ထပ်ပြီးတော့မြင့်ပေးတယ် okay အဲ့လိုလုပ်ပေးခြင်းအပြင်ခုနဒီအရန်ချွန်နေတဲ့ဟာတွေပေါ့နော် smooth ဖြစ်နေတဲ့မဖြစ်တဲ့ကောင်တွေကိုအခုတော့သွားပြီးတော့ smooth ဖြစ်အောင်သွားလုပ်လို့ရမယ် okay အဲ့ဒါဆိုရင်စောစောဟာကိုပြန်သွားရအောင်နော်အဲ့တော့ဟုတ်ပြီ तू ကအခုဆိုရင်ပေါ်တွန်းတာတည်ပြီးအောက်ကိုဆွဲချရတယ်တည်ပြီး push pull ဆိုတဲ့အကြောင်းတည်ပြီးနောက်တစ်ခု relax ကဘာလဲဆိုတော့ကိုဆွဲလိုက်တဲ့ဟာပေါ့အခုနဖိတ်နဲ့လိုက်ပြီးတော့ခြေလိုက်တဲ့ဟာတွေကအဲ့ဟာတွေကိုဟိုတချို့နေရာလေးတွေကိုသူက value မတူရင်ဟိုအရန် smooth မဖြစ်နေတဲ့နေရာမျိုးလေးရှိလိမ့်မယ်เนาะဒီလိုနေရာမျိုးလေးအဲ့လိုနေရာမျိုးလေးတွေကိုပြန်ပြီးတော့နည်းနည်းလေးဒီအကျော်လျှော့တဲ့သဘောမျိုးပေါ့နော်ဘယ်လိုပြောရမလဲ smooth ဖြစ်အောင် relax ပြန်လုပ်တဲ့ဟာမျိုးအဲ့ဟာမျိုးနဲ့ပြန်ပြီးတော့ညီအောင်ပြန်ချိန်လို့ရအဲ့တော့ relax ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်ကိုလှုပ်ထားတဲ့နေရာလေးကိုသွားပြီးတော့လှုပ်လိုက်အဲ့ဆိုရင်သူဒီ possible
ဖြစ်နိုင်တဲ့ smooth ဖြစ်နိုင်တဲ့အကောင်းဆုံးအနေထားကိုပြန်ပြီးတော့ရနိုင်မယ်ဟုတ်ပြီနော်ဒီလို relax ဆိုတာလေးနဲ့အဲ့ဟာလေးနဲ့ပြန်လုပ်ပေးခြင်းအပြင်သူကဒီကိုဆွဲပြီးသားဟာတွေကိုပြန်ပြီးတော့ relax ပြန်လုပ်လို့ရမယ် okay so ဒီကောင်ကသူ့ရဲ့ function ကလောလောဆယ်ဒီလောက်ပဲဟုတ်ပြီနော်လောလောဆယ်ဒီလောက်ပဲ function တစ်ခုအနေနဲ့သိအောင်လာပြောပြတယ်အဲ့တော့ super ဆိုကိုယ့်ရဲ့အိမ်ဝင်းထဲမှာပေါ့နော်ဂုံးလေးကမှုလေးရှိမယ်ပြီးရင်ရေကန်ပုံစံမျိုးရေကန်ဆိုတာကကြတော့ရေချိုးကန်မဟုတ်တဲ့ pool မဟုတ်တဲ့အတွက်သူဒီတဘာဝဖြစ်တဲ့အတွက်မှာတဘာဝလိုပဲခက်ပြေလေးဆင်းရမယ်အဲ့ဒါမျိုးလေးရှိလိမ့်မယ်နော်နောက်တစ်ခုကရေကူးကန်မဟုတ်တဲ့အတွက်သူဒီလုံးဝသူ့ရဲ့ရေရှိမဲ့နေရပေါ့နော်အဲ့ဟာ down နေရကြတော့straight line ဖြစ်နေမှာမဟုတ်ဘူးအဲ့ဒီခါမျိုးကြရင်အခုလိုမျိုး function ကိုသုံးပြီးတော့လာပြီးတော့ create လုပ်လို့ရမယ်เนาะဆိုပါစို့အခု100နဲနေဆိုရင်အခု200ထားလိုက်မယ်200ထားလိုက်မယ်ပြီးတော့မှ right click Editable Poly ပြောင်းမယ်ဆိုပါစို့ဒီကောင်ကိုအခုက paint brush ကိုယူလိုက်မယ်လောလောဆယ်ဘာမှမလုပ်ခင်เนาะစောစောကလိုပဲ value ကိုအရင်တင်เนาะ value ကိုလောလောဆယ်ဘယ်လောက်ထားခြင်းလဲ maybe အခု200ထားမယ်ပြီးရင် brush size ကိုတင်ကြည့်လိုက်เนาะဒါက drag ဆွဲပြီးတော့တင်တာbrush size ကို900လောက်ထားကြည့်မယ် okay လောလောဆယ်ဒီရဲ့ color ကဒါနဲ့လာညှိနေတယ်ဆိုတော့တခြားအရောင်ပြောင်းကြည့်အောင် okay အဲ့ဆိုရင်ဒီမှာ brush မြင်ရပြီเนาะဆိုတော့ brush ကလည်းပြရအောင်အစိမ်းအောင်ပေါ့เนาะဒီစိမ်းပြရအောင်ဟိုဟာနဲ့ object ကလည်းစိမ်းပြရအောင်ဆိုတော့မမြင်ရဘူးဖြစ်နေတယ် okay ဒီချိန်လေးမှာအခု F4 ပြန်နှိပ်လိုက်မယ်เนาะအဲ့ဆိုရင်နည်းနည်းမျက်စိနောက်တက်တာသွားလိမ့်မယ်အဲ့တော့ segment တွေဖျောက်လိုက်တယ်လောလောဆယ်ပြီးရင် brush size ကိုထပ်ကြီးလိုက်အောင်နည်းနည်း okay ဒီလောက်ထားမယ်အဲ့တော့ဆိုပါစို့ရေကန်လေးတစ်ခုဆွဲခြင်းလဲဆိုရင် alter နှိပ်လိုက်တယ်အဲ့တော့ဒီမှာ value က push pull value ကနည်းနေလားနည်းနေရင်ထပ်ပြီးတော့တင်နော်အဲ့ဒါ control z ပြန်နှိပ်လိုက်ပြီးရင်ဒီကောင်ကိုလည်း900လောက်ထားကြည့်အောင်အဲ့တော့ alter နှိပ်ထားတယ်အမျိုးလေးသွားပြီးတော့ချဲပေးလိုက်တယ်ပြီးရင်နောက်ထပ်ဒီနေရာတွေမှာထပ်ပြီးတော့နှိပ်မယ်โอเคအဲ့တော့ဒီလိုလုပ်ချင်အပြင် join quad တစ်ခုကိုလွယ်တကူရနိုင်ပြီဟုတ်ပြီနော်ဟုတ်ပြီအဲ့ထဲမှာဒီနေရာလေးကိုတော့နည်းနည်းလေးမောက်လေးလိုချင်တယ်ဆိုပါစို့ဒါဒီ maybe ဒါတောတောင်နဲ့ပြောမယ်ဆိုရင်ဒါတောင်လို့ပဲပြောအောင်တောင်ရဲ့အောက်ခြေမှာရေကန်လေးရှိတဲ့သဘောမျိုးလေးသဘောထားကြည့်ရအောင်အဲ့ဒါဆိုရင်အခုလောလောဆယ်နောက်ကကုန်းမြင့်ပဲပြောတောင်လေးပဲပြောရမယ်โอเคအဲ့ဆိုရင်ဒီလိုမျိုးလုပ်ခြင်းအပြင်အခုတို့ကဒီခုနသဘာဝနဲ့သဘာဝဆန်ပေါ့နော်အဲ့ဒါမျိုးတွေအခုတို့ဖန်တီးလို့ရမယ်အဲ့ခါမှာဒီဟာရပြီဆိုတော့မှအခုတို့ကဒီမှာကြည့်အောင်ဆိုပါစို့ဒီဟာကိုရေကန်လေးပဲပြောပါတော့เนาะအဲ့ဒါကိုရေလှုပ်ကြည့်အောင်ထပ်ပြီးတော့အဲ့တော့ plane များနဲ့ထပ်ဆွဲကြည့်မယ်เนาะ plane များနဲ့ထပ်ဆွဲမယ်ပြီးရင် plane များမှာသူ့မှာ auto အခုခုန200ထားခဲ့ပြီးသားဖြစ်တဲ့သူ့မှာဗာလဲ polygon တွေဆက်ရှိနေလိမ့်မယ် okay ဆက်ရှိနေတဲ့ဟာမှာအခုလောလောဆယ်သူ့အောက်ကိုချလိုက်တာနဲ့သူကဘာဖြစ်သွားလဲရေကန်ရေပုံစံမျိုးဖြစ်သွားမယ်ဟုတ်ပြီเนาะအဲ့တော့ဒီမှာရေအဆက်မှာရေကိုဒါလောက်ထားလိုက်မယ်ရေနည်းနည်းကြာနေတဲ့သဘောမျိုးပေါ့အဲ့တော့ဆိုရင်ဒီမှာဒါဆိုရင်ရေအဆက်လေးမှာလည်းပုံမှန်တကယ်အပြင်မှာလည်းအဲ့ဒီတိုင်းလေးပဲခက်ပြေလေးပုံစံရှိလိမ့်မယ်ဟုတ်ပြီเนาะသူ့ရဲ့အတိတ်နဲ့ကလည်းကိုဆွဲချင်တော့ဆွဲလို့ရတယ်ဟုတ်ပြီအဲ့ဒီဟာကိုတခါလဲရေလိုင်းပြောင်းလိုက်အောင်ရေလိုင်းကိုတစ်ခေါက်ကပြောဘူးရယ်เนาะ noise modifier တော့အဲ့တော့ဒီဟာကိုရေလိုင်းပြောင်းခြင်းနဲ့ဆိုရင်တေချာပေါက်ကတော့ဒီမှာ polygon များဖို့လိုအပ်မယ်အဲ့တော့ polygon မြေပြီး300လောက်ထားကြည့်အောင်နော်300လောက်ထပ်ထားလိုက်မယ်ပြီးရင်သူ့ကိုဘာလုပ်မလဲ noise modifier အဲ့တော့ noise modifier တင်လိုက်မယ် noise modifier တင်ပြီးပြီဆိုရင်အခုတော့ဒီမှာ z ဝင်ရုံတန်မိုးကစားရုံပဲ x နဲ့ y မှာကစားတော့နော်
x နဲ့ y မှာကစားတော့ okay အဲ့လောက်ထားမယ်ပြီးရင်သူ့ရဲ့ skills ကိုနည်းနည်းကြီးအောင်เนาะကြီးမလားသေးမလားကြီးအောင်ဘယ်ဟာအဆင်ပြေမလဲ okay လောလောဆယ်တစ်လောက်ပဲထားမယ်เนาะနည်းနည်းကြီးလိုက်တဲ့သဘောမျိုးဆိုတော့ F4 ကိုပြန်နှိပ်လိုက်တယ် okay ဒါမျိုးဆိုရင်ရေကန်ရဲ့တောင်လေးရဲ့ကိုအလွယ်တကူဖန်တီးလို့ရသွားပြီเนาะအဲ့ထဲမှာမှဒီမှာအခု play button animate noise လေးကို on လိုက်မယ်เนาะပြီးရင်ဒီကနေ play button လေးကိုနှိပ်ကြည့်လိုက်အဲဆိုရင်ဒါ anyway ဘယ်လိုပဲပြောဒါဒီလိုမျိုးဒီ natural sense လေးတွေကိုကိုယ်တိုင်ဖန်တီးလို့ရမယ်ပေါ့နော်ဟိုဒါဒီ paint deformation နဲ့ noise တွေနဲ့ပဲကစားလိုက်တာနဲ့ဒီပုံစံရနိုင်တယ် okay so ဒီမှာဆိုရင်ဒီမှာဒီ video ကိုလည်းကြည့်အောင်နော်သူကလည်းသူပုံမှန်လေးတကယ်natural sense လေးရေပုံစံမျိုးလေးရပါမယ် okay so ဒီလိုလုပ်ခြင်းအပြင်အခု paint deformation ကိုကောင်းကောင်းအသုံးချလို့ရမယ် architecture မှာတော့သူ့ကိုအဲ့လောက်မသုံးဟုတ်ပြီနော် so အဲ့ဆိုရင်အခုဒီ function အတွက်ဒီမှာတစ်ချက်ရက်လိုက်တော့မယ်